ုနေချင်းအသားနှင့်အစီအစဉ်မှဒီလိုင်းသာတောတာရှင်များကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာလိုက်ပါလို့ရှင်တောတာရှင်များရှင်ခရစ်တက္ကီ2014ခုနှစ်ဇန်နဝါရီလ23ရက်မြန်မာတက္ကီ1395ခုနှစ်ပြာသိုလ23ရက်တနင်္လာနေ့မျိုးလင့်ချင်းအသားမြန်မာအစီအစဉ်များကိုစတင်ဖန်တွေ့နေပါလို့ရှင်ရှင်များခင်ဗျာညလင်းချင်းအတန်မြန်မာအစီအစဉ်ကိုနက်နဲ့6နိုင်ခွဲမှ8နိုင်အထိ31မီတာ kHz 6813ညာညာပိုင်း9နိုင်မှ9နိုင်ခွဲအထိ19မီတာ kHz 15663ညာမှအတန်လွင့်ပေးနေပါတယ်ခင်ဗျာတော်တော်ရှင်များရှင်တနင်္ဂနွေနေ့မှာထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမိုးဆက်လက်ထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ပြိုရမောင်မယ်တိကောင်းပွဲအစီအစဉ်တမန်တရားနှင့်အမှန်တရားအစီအစဉ်တို့ဖြစ်ပါလေရှင်တောတရှင်များရှင်ဒီကနေ့ပထမဦးဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်ဖြစ်ပါလေရှင်အတနိုးဤအာကိုရှင်I don't know you look like sway you lamp ya du တောတာရှင်များအတွက်မင်္ဂလာရှိသောနေ့ရက်တည့်ရက်ဖြစ်စေဖို့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်အားဖြင့်ခါရဘုရားသခင်ကိုမိတ်ဆက်ပေးပါသည်ဒီနေ့တော့တမာကျမ်းစာနေခွန်အားယူဖို့ကပောက်ကျမ်းအခန်းကြီး49အငယ်24ရက်နေဖော်ပြပါမယ်သို့တော်လဲသူဤလေးသည်အားမလျော့သူကင်သောလက်နက်တို့သည်ယာကုပ်အမျိုး၌တကိုးကြီးသောဖျား၏လက်နက်ဖြင့်၎င်းတိုးရင်းသည်ဟုသောဤဒီလာအမျိုး၏ကြောက်ဖြင့်၎င်းခိုင်မာလျက်ရှိ၏တောတာရှင်များခင်ဗျာမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေဘေးရန်ခတ်သိမ်းနဲ့ကင်းရှင်းကြလို့ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေဒီနေ့အတွက်တော့ယာကုပ်ဟာသူအသက်ကြီးတဲ့အခါသူတည်တော့မဲ့ခြင်းကိုတည်တဲ့ကြောင့်သူ့ရဲ့သားတွေကိုကောင်းကြီးပေးဖို့စုဝေးပါတယ်အဲ့ဒီခါမှာသူ့ရဲ့သားအချစ်ဆုံးသားယောသအလဲကိုရောက်တဲ့အခါယောသကဖေဘာကိုပြောတယ်ဆိုတော့တည်တည်ကြနားထောင်လဲရှိပါတယ်ဒါကြောင့်မို့အဖေယာကုပ်ဟာသူ့ရဲ့လက်ကိုသားပေါ်မှာတင်လိုက်လို့ကောင်းကြီးပေးတဲ့အခါမှာငယ်ငယ်တော့ကသူ့ရဲ့သားငယ်အကူကြီးတဲ့အပြစ်ပဲခံတဲ့ဘဝသူ့ရဲ့ဖြစ်ရဆုံးတွေကိုပြန်ပြီးတော့သတိရမိပါတယ်ယောသသူဖြတ်ကျော်ခဲ့ရတဲ့ဖြစ်ရတဲ့အားလုံးဖခင်ယာကုပ်နားလဲပါတယ်ဒါကြောင့်မို့သူ့ကိုနောက်ဆုံးကောင်းကြီးပေးဖို့နှုတ်ကိုဟလိုက်တဲ့ခါမှာတော့ထွက်လာတဲ့ကောင်းကြီးမင်္ဂလာတကိုးကြီးသောဘုရားသခင်လက်ဤဒေလာအမျိုးကြီးကြောက်ဒီသားကိုခိုင်ခံ့ပါစေလို့ဆုတောင်းပေးပါတယ်ကျွန်တော်မှတ်မိပါသေးတယ်ငါးနှစ်သားအရွယ်ယောအားအိမ်ဆိုင်လေးရှိမှလူကြီးလက်သီးဆုံးလောက်ရှိတဲ့ကြောက်တုံးကြီးနဲ့အမေမိဖို့ကြောင့်ပေးမှတင်ထားတဲ့ဗန္နာသီးကိုထုခွဲစားဖို့လုပ်နေပါတယ်ကြောက်တုံးနဲ့ထုခွဲချေမှာအထဲတဲ့အဆံကိုစားလို့ရပါတယ်အဲ့လိုထုကြေးထုခွဲရင်းနဲ့ကျွန်တော်လက်မလေးကြောက်တုံးနဲ့ထိမိခိုက်မိထုမိထောင်းမိတဲ့ခါမှာတွေးတွေထွက်လာတာတွေ့ရပါတယ်နောက်နှစ်ပေါင်းများစွာကြာတဲ့ခါမှာမဟာကြောက်တုံးကြီးကကျွန်တော်ရဲ့နှလုံးသားထဲမှာတဖန်ထုချေလိုက်ချင်းခံစားရပါငယ်စဉ်ကလေးဘဝကထိခိုက်မိတဲ့ကြောက်တုံးတကယ်နာကျင်ခဲ့ပါတယ်ဒါပေမဲ့ဒုတိယကြောက်တုံးကြီးကဤသေးလာတို့ရဲ့ကြောက်ဖြစ်လို့ရောသက်ကိုခွန်အားပေးစေခဲ့ပါတယ်ဒီနေ့မှလည်းပဲဒီကြောက်တုံးကြီးကကျွန်တော်တို့ကိုခွန်အားနဲ့ပြည့်စေပါတယ်ဤသေးလာလူမျိုးတွေကြောက်ဒီဟုသောသခင်ယေရှုခရစ်ဟာအခုလိုခက်ခဲလွန်းတဲ့အချိန်ကာလမှာကျွန်တော်တို့ခွန်အားပေးပါတယ်ကျွန်တော်ရဲ့အကျင့်စာရိတ္တကိုမြင့်တင်ပေးပါတယ်ထာဝရဘုရားကိုစိတ်နှလုံးအကျွင့်မဲ့ယုံကြည်ကိုးစားစေဖို့ရန်အတွက်ခိုင်ခံ့စေခဲ့ပါတယ်ဘယ်လိုအသက်တာမျိုးဘယ်လိုအခြေအနေမျိုးမှာပဲဖြစ်ဖြစ်သခင်ယေရှုခရစ်ဒီဟုသောကြောက်တုံးကြီးကကျွန်တော်တို့ကိုခိုင်ခံ့မြဲမြံစေခဲ့ပါတယ်ယောသကဲ့လူငယ်ဘဝအင်မတန်မှခက်ခဲကြမ်းတမ်းနဲ့သူ့ရဲ့ယုံကြည်ခြင်းကိုစမ်းသပ်ခံရတဲ့အချိန်မျိုးမှာဘုရားသခင်ဟာသူ့ရဲ့ဘဝအသက်တာတစ်လျှောက်လုံးကိုအမြဲကူညီဆောင်မခဲ့တယ်ဆိုတော့ဒီနေ့သောတာရှင်တို့နားလေသဘောပေါက်စေချင်ပါတယ်ကျွန်တော်တို့ဘဝသက်တာမှာခိုင်ခန့်မြဲမြံစေဖို့ရန်အတွက်သခင်ယေရှုခရစ်ကိုယုံကြည်ကိုးစားကြဖို့ရန်အတွက်ကျွန်တော်မိတ်ဆက်ပေးပါရစေသောတာရှင်တို့အပေါ်မှာသခင်ယေရှုခရစ်သည်မြောက်များစွာသောကောင်းကြီးမင်္ဂလာအပေါင်းကိုတွန်းလောင်းချပေးပါစေအာမင်သို့သခင်သည်ကြာဘွာ
ဘုရားမြတ်ပျော်လင်းခြင်းအတန်လွင့်အစီအစဉ်ကနေထုတ်လွှင့်ခဲ့တဲ့အစီအစဉ်မှာဓမ္မတေးဂုံတော်ချီးမွမ်းခြင်းတခြင်းများကိုသခင်ယေရှုခရစ်နာမတော်အဖြစ်အမှုတော်အတွက်ဆက်ကတီးဆိုးရေးဆက်တီးကုန်တိခတ်ပေးကြတဲ့အစိုးပညာရှင်များတေးရေးဆရာများဂီတအနုပညာရှင်များတေးအစီအစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော်တို့ AWR မြန်မာရေဒီယိုအတန်လွင့်အစီအစဉ်ကနေလိုက်လဲစွာကျေးဇူးတင်အပ်ပါတယ်ထာဝရဘုရားရှင်ကနေသင်တို့အသီးသီးပေါ်မှာကြွယ်ဝများပြားစွာသောကောင်းကြီးမင်္ဂလာများကိုစင်ဆက်မပြတ်သုံးလုံးချပေးပါစေ။ရှေ့ဆက်လက်ပြီးတော့လဲအမှုတော်မြတ်မှာပါဝင်ဆက်ကနိုင်ရပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ဂုဏ်ပြုအပ်ပါတယ်ခင်ဗျာ။ Don't need to the day of God. Don't need to the end of our lonely tenth.ဆက်လက်ထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ပြိုရမောင်မယ်တိကောင်းပွဲအစီအစဉ်မျောလင့်ချင်အတန်မှအတန်လွင့်နေပါရဲ့ရှင်ဒီကနေ့မှာပြိုရမောင်မယ်တိကောင်းပွဲအစီအစဉ်မှာလူငယ်မောင်မယ်တို့အတွက်သီမတ်ဖွယ်ရာတွေကိုတင်ပြပေးတဲ့အချိန်ရောက်ရှိလွတ်လာပါပြီရှင်ပြိုရမောင်မယ်တိကောင်းပွဲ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 မျောလင့်ချင်အတန်မြန်မာအစီအစဉ်ကိုသောမြို့နာတော်တာဆင်းနေကြတဲ့လူငယ်မောင်မယ်များမင်္ဂလာပါနော်လူငယ်မောင်မယ်တို့ရေဒီနေ့ပြိုရမောင်မယ်တိကောင်းဖွယ်အစီအစဉ်မှာနေ့စဉ်နေ့တိုင်းတိုးတက်ခြင်းဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးလူငယ်မောင်မယ်တို့ကိုပြောပြပေးမှာဖြစ်ပါတယ်လူငယ်မောင်မယ်တို့ရေခရစ်ယာန်ရဲ့ဇာရိတကိုစုံလင်ခြင်းဖြစ်စေဖို့မှန်ကန်တဲ့နေရာမှကြိုးစားလှုပ်ဆောင်ခြင်းလိုအပ်တယ်ဇာရိတကိုစောင့်တည်ခြင်းအလုပ်ကြိုးစားအားထုတ်ခြင်းနဲ့ခွန်အားစိုက်ထုတ်ခြင်းရဲ့အရေးကြီးပုံကိုလူငယ်တွေအပေါ်မှာအထင်ရှားပြတ်သားလိုတယ်။ဇာရိတရဲ့ကျင့်ဝတ်တွေမှာမာတင်းတဲ့ရိုးဖြောင့်ခြင်းကိုထည့်သွင်းဖွဲ့စည်းဖို့လိုအပ်တယ်။အဲ့ဒီလိုပြုလုပ်ခြင်းဟာလူငယ်ဟာအမျိုးသားဘဝနဲ့အမျိုးသမီးဘဝမှာအမြင့်ဆုံးသောစံနှုန်းကိုရောက်ရှိဖို့ဖြစ်တယ်။သူတို့ကိုအဖိုးနဲ့ဝယ်ယူပြီးခဲ့ပြီးတဲ့အချက်ကိုသူတို့ဟာရှေ့မှာအစဉ်ထားရမယ်။ဖယားရှင်ပိုင်တော်မူတဲ့သူတို့ရဲ့ကိုယ်ခန္ဓာတွေနဲ့ဝိညာဉ်တွေအပြင်ဖယားသခင်ရဲ့ဘုန်းတော်ကိုထင်ရှားစေရမှာဖြစ်တယ်။နေ့စဉ်နေ့တိုင်းတိုးတက်ဖို့အလုပ်ဟာလူငယ်ရဲ့အလုပ်ဖြစ်တယ်။ပေတရုပြောဆိုတာဟာယုံကြည်ခြင်း၌သီလကို၎င်း၊သီလ၌ပညာကို၎င်း၊ပညာ၌ကာမဂုဏ်ချုပ်တီးခြင်းကို၎င်း၊ကာမဂုဏ်ချုပ်တီးခြင်း၌သီးခံခြင်းကို၎င်း၊သီးခံခြင်း၌ဖျားဝတ်ပြု၍မွေ့လျော်ခြင်းကို၎င်း၊ထိုမွေ့လျော်ခြင်း၌ညီကိုဆုံမဲ့ခြင်းကို၎င်း၊ညီကိုဆုံမဲ့ခြင်း၌ချစ်ခြင်းမေတ္တာကို၎င်း၊အလွန်ကြိုးစားအားထုတ်၍ထပ်ဆင့်ကြလော့အကြောင်းမူကားထိုပါရမီတို့သည်တင်တို့၌ရှိ၍ကြွယ်ဝလျင်ငါတို့သခင်ယေရှုခရစ်ကိုတည်ကျွမ်းခြင်း၌မပြင်းရည်စေခြင်းက၎င်းအကျိုးမဲ့မဖြစ်စေခြင်းက၎င်းပြုပြင်တတ်ကြ၏ဆိုပြီးတော့ဖော်ပြထားတယ်လူငယ်တို့ရဲ့အစပြုတဲ့အချိန်မှာရေတွက်ခြင်းမပြုရဘူးဒါပေမဲ့လည်းသင်ရဲ့မျက်စိကိုသခင်ယေရှုမှာစူးစိုက်စေပြီးဖျားသခင်ရဲ့ဘုန်းတော်ကိုသာကြည့်ရှုတတ်မယ်ဆိုရင်လူငယ်တို့ဟာတိုးတက်ခြင်းရှိလိမ့်မယ်လူငယ်တို့ဟာသခင်ယေရှုရဲ့ပြည့်စုံတဲ့အတိုင်းအတာကိုတနေ့ချင်းမရောက်ရှိနိုင်ဘူးဒုက္ခဆင်းရဲခြင်းအလုံးကိုတွေ့မြင်ပြီးအောင်မြင်ရမှာဖြစ်တယ်စိတ်ပျက်ပြီးနှိမ်မွန်းသွားမှာဖြစ်တယ်လူငယ်တို့ဟာစာတန်ကိုလည်းခုခံရမယ်လူငယ်တို့ရဲ့စိတ်ကိုခရစ်တော်မှဝေးကွာစေဖို့စာတန်မာနဟာနေမျိုးမျိုးကိုရှာကြံလိုက်မယ်လူတို့သွားရလမ်းမှာရှိတဲ့စီတာပိတ်ပင်ခြင်းအလုံးကိုလူတို့ဟာတစ်ခုစီအောင်မြင်ရမယ်လူငယ်တို့ဟာပထမတစ်ခုကိုအောင်မြင်မယ်ဆိုရင်နောက်တစ်ခုကိုတွဲဆုံဖို့တာမာလာကြလိမ့်မယ်ကြိုးစားတဲ့အခါတိုင်းရှေ့ကိုတိုးတက်ဖို့တက်နိုင်လိမ့်မယ်သခင်ယေရှုကိုကြည့်ရှုခြင်းအပြင်လူငယ်တို့ဟာအောင်မြင်တဲ့သူတွေဖြစ်လာနိုင်ပါတယ်ခက်ခဲတဲ့အရာတွေမှာစူးစိုက်ပြီး
မာယာကိုတိုက်ခိုက်နေခြင်းမှတွန့်ဆုတ်သွားတဲ့အခါမှာလူငယ်တို့ဟာခွန်အားနည်းလာပြီးတစ္ဆာပြက်လာတတ်တယ်။တလန်းပြီးတလန်းသွားခြင်းအဖြစ်အမြင့်ဆုံးသောတက်လန်းကိုတက်ရောက်နိုင်ပြီးနောက်ဆုံးတောင်ထိပ်ကိုရောက်ရှိသွားနိုင်ခဲ့လိမ့်မယ်။လူငယ်တို့ရဲ့အသက်တာမှာအလုတ်ကင်တွေနဲ့လွန်မိုးသွားမှာကိုမစိုးရိမ်ပါနဲ့။အချောင်းကတော့လူငယ်ဟာအားလုံးကိုတစ်ချိန်တည်းမှာလုတ်ကင်ပြီးစီရမှာမဟုတ်ပါဘူး။တစ်ချိန်တည်းမှာလုတ်ကင်ပြီးစီရမှာမဟုတ်ပါဘူး။လူငယ်တို့ရဲ့ကိုယ်ကာယတည်တံ့မှုရဲ့ခွန်အားတက်တီအားလုံးဟာနေ့စဉ်နေ့တိုင်းလုတ်ကင်ဆောင်ရွက်ရမယ့်အလုပ်မှာရှိပါတယ်။အဖိုးထိုက်တန်တဲ့အခွင့်အရေးတိုင်းကိုတိုးတက်အောင်ပြုလုပ်ပါ။ဖျားသခင်ဟာတင့်ကိုပေးကမ်းတဲ့မဆာချင်းကိုနှစ်သက်ပါ။တိုးတက်နေတဲ့အဆင့်ကိုသွားတဲ့အခါမှာအလံတိုင်းတိုးတက်ခြင်းရှိပါစေ။လူငယ်ဟာတစ်နေ့ကိုတစ်ချိန်ကျအသက်ရှင်ရမှာကိုသတိပြုပါ။လူငယ်တို့ကိုဖျားသခင်ပေးကမ်းထားတဲ့နေ့တိုင်းကိုတိုးတက်အောင်ပြုလုပ်နိုင်ပါစေ။နောက်ဆုံးလူငယ်ဟာဖျားသခင်ထံမှတာဓုတစ္ဆာရှိသောငယ်သားကောင်းလို့မိန့်တော်မူတဲ့ကိုကြားရအောင်ကြိုးစားကြပါစို့လို့လူငယ်တို့ကိုဒီနေ့ပြိုရဲမောင်မဲတိကောင်းပွဲအစီအစဉ်မှဗဟုသုတအဖြစ်ပြောပြလိုက်ပါရယ်ကွယ်။လူငယ်မောင်မဲများရွှင်လန်းချမ်းမြေ့ကြပါစေကွယ်။ရှုံးပြေးလေပြိုရင်ထွက်ပေါ်မရှိအောင်ငိုညီးရင်သက်ဆုံးရှုံးပြေးလို့အောင်တင်းရဲ့အမစိတ်တန်ရာတွေကြုံနေလားရင်းရန်သွားစေဖို့ဖြောင်းပလမန်တို့လမ်းပြပေးနိုင်သူရဲ့ကြောင်းလောကီကဘာမည်သူတွေတီးခွေရအောင်နာစင်မဲဆူဆူခြင်းတဲ့AWR မျော်လင့်ချင်းအတန်တောတာရှင်များခင်ဗျာမျော်လင့်ချင်းအတန်ဌာနကိုဖုန်းနဲ့ဆက်သွယ်လိုပါက3933018958လိုင်းခွဲနံပါတ် 119 တို့ဆက်သွယ်နိုင်ပါတယ်ခင်ဗျာမျော်လင့်ချင်းအတန်မှထုတ်လွှင့်ပေးနေတဲ့ချင်းဘာသာအစီအစဉ်ကိုညပိုင်း8နာရီခွဲမှ9နာရီအထိ19မီတာ kHz 15003ညပိုးကင်ဘာသာအစီအစဉ်ကိုညပိုင်း9နာရီမှ9နာရီခွဲအထိ19မီတာkilohertz 15153ညစကောကရင်ဘာသာအစီအစဉ်ကိုနက်နက်9နာရီမှ9နာရီခွဲအထိ31မီတာ kilohertz 9813ညညပိုင်း9နာရီခွဲမှ10နာရီအထိ25မီတာ kilohertz 11335ကချင်ဘာသာအစီအစဉ်ကိုညပိုင်း9နာရီခွဲမှ10နာရီအထိ16မီတာ kilohertz 15603ညမွန်ဘာသာအစီအစဉ်ကိုညပိုင်း6နိုင်ခွဲမှ9နိုင်အထိ19မီတာ kHz 15433ညရှမ်းဘာသာအစီအစဉ်ကိုညပိုင်း6နိုင်မှ6နိုင်ခွဲအထိ19မီတာ kHz 15633ညငါမှတန်လွင့်ပေးမှာဖြစ်ပါရဲ့ရှင်တောတာရှင်များရှင်ဒီအစီအစဉ်မှနောက်ဆုံးထုတ်လွှင့်မယ့်အစီအစဉ်ကတော့တမချန်းစာနဲ့အမှန်တရားဖြစ်ပါလေမာကျန်းစာနဲ့အမှန်တရားတွင်တွင်ချက်တရားဟောချက်အစီအစဉ်ကို AWR မျော်လင့်ခြင်းအတန်မှဆရာဦးလာမျိုးဝင်းကအစီအစဉ်တင်ဆက်ခြင်းဖြစ်ပါတယ်တော်တာရှင်များမင်္ဂလာပါခင်ဗျာဒီနေ့မှာတော့တရားစီရင်ခြင်းအကြောင်းကိုတရားရုံး၌တည်မှုရှိသည်ဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးတင်ဆက်မှာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့လူသားများဒီအပြစ်အမှုခင်းမှာဆွတ်ဆွဲခြင်းခံကြရပါတယ်ဘာကြောင့်လဲဆိုတော့တရားသဘောအရယောမဩဝါဒစာအခန်းကြီး3အငယ်23မှာဖော်ပြထားခြင်းအရလူပေါင်းတို့သည်ဒူးစိတ်ကိုပြုတ်၍ဖျားသခင်ရှေ့တော်၌အတီးပြက်ကြပြီကျွန်တော်လူတိုင်းဟာမကောင်းမှုဒူးစိတ်နဲ့မကင်းဘူးလို့တရားသဘောကဆိုထားပါတယ်ကျွန်တော်တို့မှာမကောင်းတဲ့အရာမကောင်းတဲ့စိတ်မကောင်းတဲ့အလုပ်ကိုမကြာခဏဆိုသလိုလုပ်တတ်ကြပါတယ်ဒါကြောင့်ဒီဒူးစိတ်အပြစ်အတွက်တည်ခြင်းဆိုတဲ့အရာရှိတယ်လို့တရားဆိုပါတယ်ဒါပေမဲ့ဖျားသခင်ပေးသနာတော်မူတဲ့ဆုကျေးဇူးကငါတို့တွင်သခင်ယေရှုခရစ်အားဖြင့်သာရအသက်ပေတည်တဲ့ကျွန်တော်လူတွေမှာသေခြင်းဆိုတဲ့အရာရှိပေမဲ့ယောမဩဝါဒစာခန်းကြီး6အငယ်23မှာဖော်ပြချက်အရဖျားသခင်ပေးသနာတော်မူတဲ့သခင်ယေရှုအဖင်ရနိုင်တဲ့သာရအသက်လည်းရှိပါတယ်။ဒါပေမဲ့ဖျားသခင်ရဲ့ကရုဏာကိုညှင်းဆန်တဲ့သူတွေလည်းရှိနေပါတယ်။အရေးအတွက်အဖင်သမုတ်တရားသဲလုံးနဲ့အမျှများသောဂေါကမာဂေါကဒီဟုသောမြေကြီးလေးမျက်နှာပေါ်မှာနေသောလူအမျိုးမျိုးတို့ကိုလက်ပြအံ့သောငါစစ်တိုက်ဖို့စီဝေးစေခြင်းကတက်ကြလိမ့်မည်ဗျာဒိတ်ကျမ်းအခန်းကြီး20အငယ်8မှာဖော်ပြပါတယ်တမာတရားနဲ့နှုတ်ကပတ်တော်ကိုလက်ခံကြတဲ့သူတွေအမှန်တရားဘက်မှာယက်တည်နေတဲ့သူတွေလည်းရှိပါတယ်
ပရိယံခန်းကြီးခုနှစ်အငယ်ကိုအငယ်30မှာထို့နောက်မှာငါကြည်လင်အတီးသီးဘာသာစကားကိုပြောသောလူအမျိုးနယ်ခတ်သိန်းတို့အထက်ကထွက်၍အဘယ်သူမျှမရေတွက်နိုင်သောလူမျိုးအပေါင်းတို့သည်ဖြူသောဝတ်လုံကိုဝတ်ဆင်လျက်စွန်ပလွန်ကဲ့ကိုကင်လျက်ပလင်တော်ရှိတိုးတငယ်ရှိမှရက်နေကြ၏သူတို့ကိုလည်းပလင်ပေါ်မှထိုင်တော်မူသောငါတို့ဖျားသခင်နှင့်တိုးတငယ်သည်ကဲတင်တော်မူခြင်းချမ်းသာရှိစေတော်မူသတည်းဆက်လက်ပြီးတော့တရားစီရင်ရင်းနဲ့ပတ်သက်လို့အချက်အလက်များတော့ရှမသက်ခရုအခန်းကြီးခုနှစ်အငယ်27မှာသခင်သခင်ဟုငါ့ကိုလျှောက်တော်သူတိုင်းကောင်းကင်နိုင်ငံသို့ဝင်ရလိမ့်မည်မဟုတ်ကောင်းကင်ပေါ်၌ရှိတော်မူသောငါခမည်းတော်၏အလိုကိုစောင့်တော်သူသာလျှင်ဝင်ရလိမ့်မည်ကဲတင်ခြင်းဟာရိုးရိုးဝတ်ပြုကိုးကွယ်ယုံနဲ့တော့မဖြစ်နိုင်ပါဘူးတမန်ကျမ်းစာမှာဖော်ပြထားတဲ့အမှန်တရားအားလုံးကိုလိုက်နာလို့သခင်ယေရှုခရစ်တော်နဲ့နေစဉ်ဆက်သွယ်ခြင်းပြုရပါလိမ့်မယ်ယေဇကျေလအနာဂတ်ကျမ်းအခန်းကြီး28အငယ်24မှာတို့အရာတွင်တရားတော်သူသည်ဖောက်ပြန်၍အာရမအမှုကို၎င်းမတရားသောသူပြုသည်မသောဆက်စုပ်ယွန်ရှားဖွဲအမှုတို့ကို၎င်းပြုလင်အသက်ရှင်ရမည်လောအရင်ပြုသည်မသောဖြောင့်မတ်ခြင်းအမှုတို့ကိုမမတ်သူသည်လွန်ကျူးသောအမှုပြစ်မာသောအပြစ်ကြောင့်အသေးတက်ခြင်းကိုခံရလိမ့်မည်တောဒရှင်တို့ခမကျွန်တော်အသက်ရှင်သည်မကာလပတ်လုံးယူသားဖြောင့်မတ်တဲ့သူဟာခရစ်တော်တို့အတူအသက်ရှင်ပါလိမ့်မယ်အဒါမှမဟုတ်သခင်ယေရှုခရစ်ကိုကြောခိုင်းလာတဲ့သူတယောက်ကတော့သူ့အတွက်ကယ်တင်ခြင်းဆိုတာပျောက်ဆုံးပါလိမ့်မယ်။တရားစီရင်ခြင်းဆိုတဲ့အမှုဟာနှုတ်ကပတမန်ကျမ်းစာအတိုင်းဝတ်ပြုကိုးကွယ်လို့မိမိရဲ့စိတ်ကိုဆုံးဖြတ်ထားတဲ့သူတယောက်ဖို့အတွက်တော့တစ္ဆာရှိစွာဖခင်သခင်ဘက်မှယက်တီတဲ့ကြောင့်သူဟာကြံရိတ်ခဲ့ပါလိမ့်မယ်။ဒါကြောင့်သခင်ယေရှုခရစ်ကအကျဉ်သူသည်အဆုံးတိုင်အောင်တည်ကြည်ထိုသူသည်ကယ်တင်ခြင်းသို့ရောက်ရလိမ့်မည်လို့ရှမသက်ခရစ်အခန်းကြီး24အငယ်73မှာဖော်ပြထားပါတယ်။ဒါကြောင့်ကျွန်တော်တို့ကအဆုံးတန်အောင်တည်ကြည်မှသာသခင်ခရစ်တော်ဟာသူ့ကိုလက်ခံပြီးတော့သခင်ယေရှုခရစ်တော်နဲ့အတူနေထိုင်ခွင့်ရပါလိမ့်မယ်။တော်ရရှင်များခင်ဗျာဆက်လက်ပြီးတော့ဒီတရားစီရင်ရင်းနဲ့ပတ်သက်လို့တမန်ကျမ်းစာမှာဖော်ပြထားတဲ့အချက်များရှိပါသေးတယ်။ဒါကြောင့်ကျွန်တော်သတိထားကြပါအောင်တို့ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး9အငယ်30မှာကတော့အကြောင်းမူကားငါတို့ရှိသမျှသည်ကိုယ်ခန္ဓာ၌ကျင့်သောအကျင့်ကောင်းမကောင်းရှိသည့်အတိုင်းအကျိုးအပြစ်ကိုအသီးသီးခံခြင်းကခရစ်တော်ဤတရားပလင်ရှိမှာပေါ်လာကြရမည်ကျွန်တော်တို့ဘာကိုလှုပ်ခဲ့သလဲဘာတွေလှုပ်ကြသလဲဘာတွေတွေးကြသလဲကျွန်တော်ရဲ့ကောင်းတဲ့အတိုင်းကောင်းတာကိုခံစားကြမှာပါကျွန်တော်စံစကားမှာစိုက်သည့်အတိုင်းကြည့်ရမယ်ယောမဩရစာခန်းကြီး14အငယ်7မှာကတော့တို့ဖြစ်၍ငါတို့ရှိသမျှသည်ဖျားသခင်စစ်ကြောတော်မူခြင်းကိုခံရလိမ့်မည်ကိုလှုပ်တဲ့အတိုင်းကိုရဲ့အကျိုးရလကိုခံစားရမှာဖြစ်ပါတယ်ဒီသနာကျမ်းခန်းကြီး7အငယ်14မှာတော့အကြောင်းမူကားဖျားသခင်သည်ခတ်သိမ်းသောဝတ်ထားခြင်းမှစ၍အလုံးစုံသောအမှုကောင်းမကောင်းရှိသမျှတို့ကိုစစ်ကြော၍တရားသဖြင့်စီရင်တော်မူလက်တန့်ကျွန်တော်ဖျားသခင်အရှိမဘာကိုမှဖုံးကွယ်ထားလို့မရဘူးအားလုံးဟာတရားစီရင်ခြင်းဖြင့်ခံစားကြရမှာဖြစ်ပါတယ်ဗျာဒိတ်ကျမ်းခန်းကြီး22အငယ်7မှာကတော့မတရားသောသူသည်မတရားသဖြင့်ပြုစေအောင်ညှဉ်းညူးသောသူသည်ညှဉ်းညူးစေအောင်ဖြောင့်မတ်သောသူသည်ဖြောင့်မတ်စေအောင်တန့်ရှင်းသောသူသည်တန့်ရှင်းစေ၏။တမန်ကျမ်းစာကနေကောင်းကင်နိုင်ငံမှာတရားစီရင်တဲ့အမှုကို1844ခုနှစ်မှာစတင်ကြောင်းတွေ့ရပါလိမ့်မယ်။မြေကြီးပေါ်မှာနေသောသူဒီဟုသောအသီးသီးဘာသာစကားကိုပြောသောလူမျိုးနွယ်ခတ်သိန်းတို့ကိုအေဝံဂေလိတရားကိုဟောရသောကောင်းကင်တမန်တစ်ပါးကဖျားသခင်ကိုကြောက်ရွံ့ချီးမွမ်းကြလော။တရားစီရင်တော်မူသောအချိန်ရောက်လာပြီ။ကောင်းကင်မြေကြီးသမုတ်တရားနှင့်ဆန်းရည်တွင်တို့ကိုဖန်ဆင်းတော်မူသောအရှင်ကိုကိုးကွယ်ကြလော့ဟုကြီးသောအတန်နှင့်ပြောဆို၍ကောင်းငင်အလယ်၌ပြန်ဝဲလေရှိသူကိုငာမြင်၏တကဘာလုံးကိုဖျားသခင်အေဝံဂေလိသတင်းစကားကြေညာရပါလိမ့်မယ်ဒါဟာနှစ်ပေါင်း2300အစုံ1844ခုနှစ်မှာတွေ့ရပါလိမ့်မယ်ဒါပြီးမှသာလျှင်သခင်ယေရှုခရစ်တော်ကြွလာပါလိမ့်မယ်ဗျာဒိတ်ကျမ်းခန်းကြီး20အငယ်7မှာကတော့ငါသည်အလင်းမြန်လာမည်ငါသည်အကျိုးပြစ်ကိုဆောင်ခဲ့သည်ဖြစ်၍လူသီးသီးတို့အားမိမိတို့အကျင့်တိုင်းဆက်ပေးမည်အေဝံဂေလိသတင်းစကားကိုဟောကြားပြီးတဲ့ခါမှာကြားနာတဲ့သူများကိုကိုကိုပြင်ဆင်ပြုရင်ပြောင်းလဲကြတဲ့ခါမှာရရှိလာတဲ့အကျိုးမြတ်ကိုသခင်ယေရှုခရစ်တော်ရဲ့အရှိမအားလုံးမြင်တွေ့ကြရပါလိမ့်မယ်။ဒါကြောင့်မို့ကောင်းကင်မှာတရားစီရင်ခြင်းပြုလုပ်တဲ့ခါမှာဒန်ယလ9အငယ်30မှာမျက်နာတော်မှမီးရောင်ထွက်လေ၏အတိုင်းမသိများစွာသောသူတို့သည်အမှုတော်ကိုဆောင်ရွက်၍ဂရေတင်ချေမကရှေ့တော်၌ခံစား၍နေကြ၏။တရားစီရင်ခြင်းကပြင်ဆင်၍စာဆောင်များကိုဖွင့်ထားကြ၏ဆက်လက်ပြီးတော့တမန်တော်ရှင်ယောဟန်ကဗျာဒိတ်ကျမ်းခန်းကြီး20အငယ်7မှာတေလွန်သောသူတို့သည်မိမိတို့အကျင့်အတိုင်းစာဆောင်တို့၌ရေးသားချက်များနှင့်အညီ
တရားစီရင်ခြင်းကိုခံရကြ၏အားလုံးသောသူများဟာတရားစီရင်ခြင်းခံရမယ်ဆိုတဲ့အကြောင်းကိုပဲဖော်ပြထားပါတယ်လူတိုင်းလူတိုင်းရဲ့နာမည်မှတ်တမ်းများကိုကောင်းကင်နိုင်ငံရဲ့မှတ်တမ်းစာအုပ်ထဲမှာကောင်းကင်တမန်များတိကျမှန်ကန်စွာရေးသားထည့်သွင်းထားပါတယ်ဒါကြောင့်လည်းပဲတရားစီရင်တဲ့အခါမှာကျွန်တော်တို့အထူးစိတ်ဝင်စားဖွယ်ရကောင်းတဲ့စာအုပ်သုံးအုပ်ရှိပါတယ်ပထမတစ်ဆောင်ကတော့အသက်စာဆောင်လို့ခေါ်ပါတယ်ဗျာဒိတ်ကျမ်းအခန်းကြီး20အငယ်15မှာဖော်ပြတဲ့အသက်စာဆောင်ပါနောက်စာအုပ်တုတ်ကတော့မာလခိအနာဂတိကျမ်းအခန်းကြီး3အငယ်16မှာဖော်ပြတဲ့အောက်မေ့ဘွေရာစာအုပ်ပါတတိယစာအုပ်ကတော့ယေရမိအနာဂတိကျမ်းအခန်းကြီး2အငယ်22မှာဖော်ပြတဲ့အပြစ်များစာဆောင်ပါဒီစာဆောင်များဟာနှုတ်ကပတရားတိုင်းလိုက်နာဆောင်လျှောက်တဲ့ကိုယ်ွယ်တဲ့သူတွေသူတို့ရဲ့ကောင်းမှုတစ္ဆာရှိမှုသူတို့ရဲ့အပြစ်များကိုဖျားသခင်နာမအာဏာနဲ့သူများအကြောင်းဖော်ပြထားပါတယ်ဖျားသခင်ကကျွန်တို့ရဲ့အကြောင်းတွေကိုအတိအကျအသေးစိတ်ရေးမှတ်ထားပါလိမ့်မယ်ဒီလိုမှတ်သားနိုင်ဖို့ရန်အတွက်ကျွန်တော်တို့ကဘာမှာရှိတဲ့လူတွေရဲ့အသက်တာလမ်းခီးအားလုံးရဲ့အဆင့်တန်းကိုပြညတ်တော်ဆယ်ပါးနဲ့တိုင်းထွာထားပါတယ်။ဒါကြောင့်လည်းကျွန်တော်တို့အသက်ရှင်နေထိုင်တဲ့ခါမှာကျွန်တော်ရဲ့အသက်တာဟာယူတာဖြောက်မှတ်စွာနဲ့ရိုးရိုးချင်းမြင့်မြင့်ကြံဖခင်သခင်အလိုတော်အတိုင်းတမာကျမ်းစာအတိုင်းသခင်ယေရှုခရစ်တော်ကိုယုံကြည်အားကိုးလို့အသက်ရှင်နေထိုင်သင့်ပါတယ်။ဒါမှသာလျှင်ဖခင်သခင်တရားစီရင်ခြင်းအချိန်မှာကျွန်တော်တို့ကအောင်မြင်တဲ့သူများဖြစ်နိုင်ပါလိမ့်မယ်။ကျွန်တော်အမေရိကန်သမ္မတများအနေနဲ့ထင်ရှားတဲ့သမ္မတတယောက်ကတော့အာဗြဟံလင်ကွန်ဖြစ်ပါတယ်။သူ့မှာသားငယ်လေးတယောက်ရှိပါတယ်။သူ့ရဲ့နာမည်ကထက်လို့ခေါ်ပါတယ်။ဖခင်ယုံတက်တဲ့ချိန်မှာသားဖြစ်တဲ့သူကအိမ်ဘူတော်ကြီးထဲမှာနေရာတိုင်းဌာနတိုင်းမှာဝင်ရောက်ဆော့ကစားတွာလာတတ်ပါတယ်။တနေ့ကိုကြီးကိုတာကိစ္စအတွက်သမ္မတကြီးနဲ့ဆွေးနွေးလို့တဲ့စစ်သားလေးတယောက်သမ္မတကြီးရဲ့ယုံငန်းအပေါဝါမှာသမ္မတကြီးနဲ့တွေ့ဖို့ရန်အတွက်တန်းစီပြီးတော့စောင့်နေပါတယ်။အဲ့ဒီချိန်မှာသမ္မတကြီးရဲ့သားငယ်လေးနဲ့လည်းသူစကားစမိပြောတယ်အဲ့လိုပြောနေရင်တမန်ကြီးနဲ့စကားပြောတွေ့ဆုံမှုအချိန်ဧည့်ခြင်းကုန်သွားတဲ့ကြောင့်နောက်တွေ့ရမယ့်ဧည့်သည်များနောက်တစ်ရက်မှလာကြပါလို့ကြေညာတမ်းကြားလိုက်ပါတယ်ခက်တာစစ်သားငယ်ကသူ့ရဲ့ကိုကြီးကိုတာကိစ္စကိုဒီနေ့မှပြောမှဖြစ်မှာပါနောက်တစ်ရက်လာဖို့အတွက်သူ့မှာအချိန်မရှိပါဘူးဒါကြောင့်တမန်ကြီးနဲ့ပြန်တွေ့ဖို့သူတော်တော်ကိုစိတ်ပြက်လက်ပြက်ဖြစ်သွားတဲ့အချိန်မှာသူ့နဲ့အတူစကားပြောနေတဲ့တမန်ကြီးရဲ့သားထက်ကခင်ဗျာကျွန်တော်ရဲ့အဖေကိုတွေ့ကျင်သလားလို့မေးပါတယ်နောက်စစ်သားကလည်းချက်ချင်းပဲတွေ့လို့တဲ့ကြောင့်ပြန်ဖြေလိုက်ပါတယ်။ဒါနဲ့ကလေးကဖခင်အလုံများနေတဲ့ယုံငန်းလေးကိုဝင်သွားပါတယ်။အချိန်နှဲငယ်အကြာမှာပြန်ထွက်လာပြီးတော့ကလေးကခမရကျွန်တော်အဖေနဲ့တွေ့ကျင်နေဆိုရင်အထက်ကိုဝင်သွားလိုက်ပါလို့ခေါ်လိုက်ပါတယ်။ဆောစောကစစ်သားတမန်ကြီးနဲ့တွေ့ခွင့်ရသွားပါတယ်။ဒါတော့တောတာရှင်တို့စဉ်းစားစရာအဲ့လိုအချိန်နှဲဖြစ်အောင်လုပ်ပေးတာကတမန်ကြီးရဲ့သားငယ်လေးကဖြစ်ပါတယ်။ဒီလိုပါပဲကျွန်တော်အမှုကိစ္စတွေအတွက်ကျွန်တော်မတတ်နိုင်တဲ့အခါမှာအကူအညီအမှားစာကိုရနိုင်ပါတယ်။ဒီအကူညီမစားဖျားခင်သားတော်ယေရှုခရစ်ကြောင့်ရရှိနိုင်ပါတယ်။ဟေဘရဲခန်းကြီး9အငယ်25မှာထို့ကြောင့်အကျဉ်သူတို့သည်ယေရှုအားဖြင့်ဖျားခင်ထံတော်သို့ချဉ်းကပ်ကြ၏။ထိုသူတို့၏အမှုကိုကိုတော်သည်စောင့်လျက်ကာလအစဉ်အသက်ရှင်သောကြောင့်သူတို့ကိုအစဉ်ကယ်တင်ခြင်းကတတ်နိုင်တော်မူ၏တဲ့။တောတာရှင်များခမညာတရားစီရင်ခြင်းခံရတဲ့ချိန်မှာလွတ်မြောက်ဖို့တောတာရှင်အလိုရှိမယ်ဆိုရင်တောတာရှင်ကိုကူညီဖို့ရန်သခင်ယေရှုခရစ်ကအကူအညီပေးဖို့အသင့်ရှိပါတယ်။သခင်ယေရှုခရစ်ကိုတောတာရှင်အနေနဲ့ကယ်တင်ရှင်ဖြစ်လက်ခံလိုက်မယ်ဆိုရင်တောတာရှင်မှာရှိတဲ့အပြစ်ရှိသမျှအားလုံးကိုအပြစ်ဖြေလို့ခွင့်ရရှိမှာဖြစ်ပါတယ်။တောတာရှင်အပြစ်လွတ်ခြင်းခံရသောသူဖြစ်နိုင်ပါစေလို့ဆုတောင်းမေတ္တာပို့သပါရယ်။အာမင်။ရှင်မင်းရှင်များရှင် AWR မျိုးလင့်ချင်းအတာမအကြောင်းအရာတွေကိုပုံမသိရှိလိုပါက AWR မျိုးလင့်ချင်းအတာစာရိုက်တက်တာအမ683သို့မဟုတ်989ဗဟိုစာရိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင်အီးမေးလ်နဲ့ဆက်သွယ်ခြင်းရင် voh@awrmyanmar.org ဖြစ်ပါတယ်အင်တာနက်ကနေရေဒီယိုအသံလွင့်အစီအစဉ်များကိုနားတော်တာဆင်လိုပါကဝက်ဘ်ဆိုက်လိပ်စာကတော့www.awrmyanmar.org ဖြစ်ပါတယ်ရှင်။သောတာရှင်များရှင်။ဓာရီတော်အသံစာပြီးစာဥထာဏကဖွင့်လှစ်ထားတဲ့သင်တန်းတွေကတော့စိတ္တဒုက္ခရှာဖွေခြင်းစာပြီးစာဥသင်တန်းခရစ်တော်၏အသက်တာနှင့်တုန်သင်ချက်များသင်နှင့်သင်ကျမ်းမာရေးစာပြီးစာဥသင်တန်းရှာဖွေတွေ့ရှိခြင်းလမ်းညွှန်စာပြီးစာဥသင်တန်းကျမကြီးနှင့်တက်ရှိခြင်းသင်ခန်းစာတဘာဝဆရာဝန်ရှိဦးစာပြီးစာဦးတင်နန်းတို့ဖြစ်ပါတယ်ရှင်တင်နန်းအားလုံးဟာအခမဲ့တင်နန်းတွေဖြစ်ပါတယ်ဗျာဒိတော်အတန်းစာပြီးစာဦးဌာနသို့ဆက်သွယ်လိုပါကဗျာဒိတော်အတန်းစာပြီးစာဦးဌာနစာတိုက်တက်တာအမှတ်683မ
ဘ ਹੁ စာတိုင်ကြီးရန်ကုန်မြို့သူစာရေးဆက်သွယ်နိုင်ပါ रे ခင်ဗျာ။တော်တာရှင်များရှင်ညွန်လင်းချင်းအသံမြန်မာအစီအစဉ်ကိုနာနဲ့6နာရီခွဲမှ9နာရီအထိ31မီတာကီလိုဟတ်6813ညညပိုင်း9နာရီမှ9နာရီခွဲအထိ16မီတာကီလိုဟတ်15663ညမှအသံလွှင့်ပေးနေပါတယ်ရှင် AWR မျောလင့်ချင်းအသံခရစ်တော်ကိုမျောလင့်သောတတ္တမနေ့အသင်းတော် KSDA အာကခွန်မှအသံလွှင့်ခဲ့ခြင်းဖြစ်ပါတယ်ရှင် AWR မျောလင့်ချင်းအသံကိုဖန်ယူနာတော်တာဆင်ခဲ့ကြတော့တော်တာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေ ဂျေဇုတင်ပါတယ်ခင်ဗျာ